အားလုံးပဲမင်္ဂလာပါကျွန်တော်ဗီဒီယိုလေးလည်းမတင်တာကြာပြီဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီဗီဒီယိုလေးကထွေထူးတော့မဟုတ်ပါဘူးကျွန်တော်ပါဝါမလာတဲ့ Bluetooth တွေဒါမှမဟုတ်ကျွန်တော်ဒီပါဝါလာတဲ့အတွင်းတို့ရတယ်ကျွန်တော်မီးရဲလာတယ်ပေါ့နော်ဒါပေမဲ့အတန်မလာတော့ဘူးစားတဲ့ Bluetooth တွေမှာကျွန်တော်ကိုယ်တိုင်ပြုပြင်လို့ရအောင်ပြန်လဲစားထိုးသုံးပြလို့ရအောင်ကျွန်တော်ပြန်လဲမျှဝေပေးပါမယ်ကျွန်တော်ဟိုစစ်ဒီစစ်ကြည့်တဲ့ခါမှာတော့ထုံးစံတိုင်းပဲကျွန်တော် audio power IC ဖြစ်ပါတယ်ဒီကောင်လေးတွေလည်းအပြတ်များဆုံးဖြစ်ပါတယ်ဒီကောင်လေးပြတ်သွားတဲ့ခါကျတော့ power လေးလာတော့မှမဟုတ်ပါဘူးအတန်လည်းမထွက်တော့ပါဘူးအခါကျရင်တော့ကျွန်တော်ဒီ5ကိုအတန်က5 blue ကန်နဲ့ပြန်ပြီးတော့စာထုံးလို့သူ့မူလအတိုင်းမပြတ်စီအောင်ကျွန်တော်ပြန်လဲတုံးပြလို့ရပါတယ်အဲ့တော့ကျွန်တော်သူ့မူလအတိုင်းမပြတ်အောင်ဆိုတဲ့အတိုင်းပဲကျွန်တော် speaker လေးကိုရှိုးရှိုးရှင်းရှင်းဖြတ်ထုတ်လိုက်ပါမယ်ပြီးတော့5ဖို့အတန်ကတ်လေးကိုတော့အထွက်မှာတော့ကျွန်တော် LR ထွက်မှာပေါ့နော်ကတ်မှာလည်းကျွန်တော်စာလေးရေးထားပါတယ်အောက်ပုတ်မှာကျွန်တော် speaker ကျွန်တော် LR ကိုကျွန်တော်ချိန်ပေးလိုက်ပါမယ်ပြီးတော့ရင်တော့ကျွန်တော် audio 5ဖို့အတန်ကတ်တွေကျွန်တော် power ကိုပေးရမှာဖြစ်ပါတယ် power အတွက်ကိုကျွန်တော်မူလအတိုင်းမပြတ်စီအောင်သူ့အတိုင်းပဲကျွန်တော်ဒီကောင်ကအားသွင်းလို့ရသေးတဲ့အတွက်ဒီကောင်ကမူလအတိုင်းကျွန်တော်သုံးမှာဖြစ်ပါတယ်အဲ့တော့ဒီကောင်ကိုကျွန်တော် power ပေးဖို့အတွက်သူမူလအတိုင်းကျွန်တော် battery ကိုချိန်လိုက်တယ်ပြီးသွားရင်သူ့မှာ capacitor အဝင်းပေါ့နော် battery အဝင်းမှာဆို capacitor ရှိတယ်ကျွန်တော် capacitor အမဲကတော့ကျွန်တော်အနှုတ်ဖြစ်ပါတယ် view back channel အပေါင်းပေါ့နော်အဲ့ဒါကိုသူ့ကိုကျွန်တော်ဒီဘာကို ground ချတာလဲဆိုတော့ကျွန်တော်အရင်ဆက်ရမှာဖြစ်ပါတယ်အများကျွန်တော်ဆက်တိုင်းပေါ့နော်ဘေးရမှာဆိုကျွန်တော်အနှုတ်နဲ့ပဲ ground ချတာဖြစ်ပါတယ်အဲ့တော့သူ့ကိုဘေးရခလုတ်ဖွင့်ပေးကိုအပေါင်းနဲ့လုပ်သလားအနှုတ်နဲ့လုပ်တာဆိုကျွန်တော်တေချာစစ်မယ်သူခလုတ်ကိုလည်းကျွန်တော်မူလမပြည့်သူ့အတိုင်းအောင်သူ့ခလုတ်ပဲပြန်သုံးမှဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီဟာကိုဒီပါဝါကိုကျွန်တော်ခလုတ်ကိုဘောလူကိုတွဲထားခလုတ်ကိုတွဲထားတဲ့ဒီအဟာဒီမှာဆိုလို့ရှိရင်ကျွန်တော်6ချောင်း5ချောင်းရှိမယ်နောက်6ချောင်း2ချောင်းဒါပါဝါအတွက်သုံးထားတဲ့6ချောင်း2ချောင်းဖြစ်ပါတယ်အဲ့တော့အဲ့ဒါလေးကျွန်တော်တေချာစစ်ပြီးတော့ကျွန်တော်5ဘိုးအတန်ကတ်ရဲ့အနှုတ်ကိုကျွန်တော်ဘက်ထရီမှာတိုင်းရချိတ်လိုက်မယ်အပေါင်းတော့ကျွန်တော်ဒီ6ချောင်း2ပင်ပေါ့နော်ကျွန်တော်အဖေရဖွင့်ပိတ်လဲဆိုတော့တေချာဆန်းပြီးတော့တစ်ချောင်းကိုကျွန်တော်ခဲစော်ပေးလိုက်ပါမယ်ဒီမှာတော့ကျွန်တော်ဒီအစံအစားတို့ပြန်လဲသုံးပြလိုက်အတွက်သူ့မှာပါတဲ့ mic 2ကျွန်တော်ဒီတော့ SD card နဲ့ဖွင့်တဲ့ function တို့တော့ရတော့မှာမဟုတ်ပါဘူး Bluetooth တီးတာမှဖွင့်မှာဖြစ်ပါတယ် Okay ကျွန်တော်ခဲဆော်ပြီးတော့ပါပြီဖွင့်ပြီးတော့စမ်းကြည့်ပါမယ် Okay ကျွန်တော်အတန်လာပါပြီ Bluetooth လည်းလာပြီဆိုတော့ကျွန်တော်ဖုန်းနဲ့ချိန်ကြည့်ပါမယ်ဆက်မှာပေါ်တဲ့အတွက်ကျွန်တော် 5.0 ကို BT music ကိုနှိပ်လိုက်တယ်ချိန်တော့ပြီအဲ့တော့ကျွန်တော်တချင်းလေးစဖွင့်ကြည့်ပါမယ်โอเคကျွန်တော် music copyright မျိုးအဖြစ်တက်ဝဲပဲဖွင့်ပြပါရယ်သူ့မူလအတိုင်းတော်တော်ကြီးကိုကျေပါတယ်ဗျဒါပေမဲ့ကျွန်တော်အတန်ထိုးချုံတော့ဖုံးပါပဲလုပ်လို့ရတော့မှာဖြစ်ပါတယ်အခုကျွန်တော်လုံးပြီးတော့ပြန်ဆန်းကြည့်ပါမယ်ရပါပြီအဲ့တော့တူတူနဲ့ကျွန်တော်ပြန်ပြီးတော့ချိန်ကြည့်ပါမယ်ဒါကျွန်တော်တို့5.0 BT အမျိုးအစားစီကိုနှိပ်လိုက်ပါပြီအခုတော့ connect မဖြစ်သေးပါဘူးမင်းဝင်လို့ online shop ပြန်ပြီးတော့ထိသွားပါခင်ဗျာအခုကျွန်တော်ချင်းစောက်ဖွင့်ပါမယ်
ဒါ DJ sound ကိုကျွန်တော်နှိပ်လိုက်ပါပြီ Come my lady, come my lady, you're my butterfly, sugar, baby. Come my lady, you're my pretty baby, your intellectual, you make me go crazy. Come my lady, come my lady, you're my butterfly, sugar, baby. Come my lady, you're my pretty baby, your intellectual, you make me go crazy. ကျွန်တော် music copyright မိမှာဆိုလို့ဖြစ်ပါတယ်သူကတော့မူငကိုတည်းကအားသွင်းလို့ရသေးတဲ့အတွက်ကျွန်တော်မူလမပြတ်အတိုင်းအားသွင်းလို့တော့ရပါမယ် okay အားသွင်းပေါက်ပြတ်သွားတယ်ဆိုရင်တော့ကျွန်တော်အားသွင်းပေါက်ကိုပြန်ပြီးတော့ပြန်လုပ်ပေးရမှာဖြစ်ပါတယ် okay ကျွန်တော်အားဝင်ပါတယ် okay ဗီဒီယိုလေးကဒီလောက်ပါပဲကျွန်တော်အကျိုးရှိမယ်လို့တော့မျှော်လင့်ပါတယ်အသုံးတည့်မယ်လို့လည်းမျှော်လင့်ပါတယ် okay ကျွန်တော်နောက်ဗီဒီယိုမှာပြန်တွေ့ပါမယ်အားလုံးကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကြိုက်နေတဲ့အကျိုးရှိမယ်ဆိုရင်တော့ like and subscribe လုပ်သွားပေးလို့ရပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်